အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြမယ့်အကြောင်းအရာလေးကတော့မြတ်စွာဘုရားဤဗုဒ္ဓဝင်အချုပ်ပဲဖြစ်ပါတယ်လူနဲ့မြမာတတ္တဝါအားလုံးတို့ဤရှ िख ိုးဥခိုက်အပူဇော်မှန်အလှတော်ကိုခံယူတော်မူထိုက်သောကျေးဇူးဂုဏ်တို့နှင့်ပြည့်စုံတော်မူသောတပ်ပိညုတဉာဏ်ရှင်ဘုရားသခင်သည် BC 988မဟာတက္ကရာ103ခုနှင့်ကစုံလပြည့်ဗုဒ္ဓဝူးနေ့၌သုံးလောကထွတ်တာဘုရားအဖြစ်သို့ရောက်တော်မူခဲ့ပါသည်ထိုမြတ်စွာဘုရားရှင်၏ဖြစ်တော်စဉ်ဗုဒ္ဓဝင်စကားရက်သည်ယနေ့ထက်တိုင်မှန်ကန်တိကျစွာပါဠိစာပေတို့တွင်တည်ရှိနေပါသည်ဗုဒ္ဓလောင်းနေရာသည် BC 623မဟာတက္ကရာ68ခုကစုံလပြည့်တောက်ကြနေဝယ်ကပိလဝိပြည့်ရှင်ဘုရင်သုတ္တနမင်းကြီးနှင့်မေတော်တိရိမဟာမာယာဒေဝီတို့မှမွေးဖွားခဲ့ပါသည်အနွယ်တော်အားဖြင့်ဂေါတမအနွယ်ဖြစ်ပါသည်အမျိုးအားဖြင့်တကြတာဂီဝင်မင်းမျိုးဖြစ်ပါသည်တာဂီဝင်မင်းတို့သည်အာဒိတ်ဆံဝန္တနေမျိုးနွယ်များခတ္တိယမြေပိုင်ရှင်များအတံဘိနန္နလူမျိုးခြားနှင့်ရောရှက်မှုမရှိအမျိုးတန်သူများတက္ကတတ္တိစွမ်းပကားကောင်း၍စွမ်းဆောင်နိုင်သူများဟုထင်ရှားခဲ့ပါသည်ဘုရားအလောင်းတော်သည်မပွေးဖွားခင်ကပင်ထူးခြားသောအသွင်ကိုဆောင်ပါသည်မိခင်ဝမ်းတိုက်တွင်အငြိအကျေးတို့ဖြင့်လိမ့်ကြံလျက်အခြားသူတို့ပရိသတ်တေယူတကဲ့သို့မယူရဘဲအငြိကျေးကင်းစင်စွာမေတော်မာယာဤဝမ်းတွင်ချမ်းသာစွာပရိသတ်တေယူခဲ့ပါသည်ဆယ်လစေ့မြောက်သောကစုံလပြည့်နေ့တွင်မေတော်မာယာသည်မိဘများနေရာဒေဝဒဟပြည်သို့သွားလိုသောဆန္ဒဖြစ်ပေါ်လာပါသည်ကပိလဝိမှဒေဝဒဟသို့ခရီးထွက်ခဲ့ရာနှစ်နိုင်ငံကြားလုံမနီအင်ချင်းဥယျာဉ်သို့အရောက်သောအခါတထောက်နားပါသည်ထိုအချိန်တွင်မီးဖွားရန်ကမ္မဇလီလှုပ်ရှားလာပြီးအချိန်တန်သောအခါမီးဖွားခဲ့ပါသည်မွေးဖွားပြီးစအလောင်းတော်မြတ်သည်မြောက်ဖက်အရက်သို့ခြေဖွားခုနှစ်ဖွားကြွာလန်းတော်မူကာထူးဆန်းအံ့ဩဖွယ်စကားကြီးသုံးခွန်းကိုရဲဝံ့စွာကျုံးဝါတော်မူခဲ့ပါသည်လောကတွင်ငါသည်ထိပ်ဆုံးသူဖြစ်သည်လောကတွင်ငါသည်အကြီးဆုံးသူဖြစ်သည်လောကတွင်ငါသည်အမျက်ဆုံးသူဖြစ်သည်မွေးဖွားပြီး၍9ရက်မြောက်တွင်ကပိလဝက်နန်းတော်၌တုတ်တောသနမင်းကြီးသည်လက္ခဏာဘေရင်ကျွမ်းကျင်လာသောပညာရှင်108ဦးတို့ကိုပင့်ဖိတ်၍အလောင်းတော်မြတ်၏လက္ခဏာကိုဖတ်စေသည်ပညာရှင်108ဦးထဲမှအတော်ဆုံးပညာရှင်8ဦးကိုရွေးထုတ်ကြသည်ယာမဝဇဇောတိမန္တုယညသူဘောဇသူယာမတုတ်တထပညာရှင်9ဦးကလူပေါင်းတွင်နေလျင်စကြဝဠာမင်းဖြစ်မည်တောထွက်ယဟန်ဝိလျင်ဖျားစင်စစ်ဧကံဖြစ်လိမ့်မည်ဟုလက္ခဏာဖတ်ကြသည်အထူးကျွန်ဆုံးပညာပါရမီရှင်ကောနေညကမူဤသူသည်ဖျားဧကံဖြစ်မည်ဟုတိကျစွာဟောခဲ့သည်ဖျားလောင်းမင်းသားကိုလည်းတိတ်တတဟုအမိမှဲ့ခဲ့သည်သူတပားနှင့်မတူထူးခြားရုပ်ရည်တွင်ဖြင့်ကွာခြားသဖြင့်အားလုံးကအထူးအဆန်းဖြင့်လေးစားခဲ့ကြသည်မွေးဖွားပြီး9ရက်ရှိသောအခါမေတော်မာယာနတ်ရွာဆန်တော်မူသည်ဖျားလောင်းတိတ်တတမင်းသားကိုမိတွေးတော်ဂေါတမီဒေဝီကဆက်လက်ကျွေးမွေးစောင့်ရှောက်ခဲ့သည်တုတ်တောသနမင်းကြီးသည်သားတော်ကိုချမ်းသာစွာထားသည်ယံမသူယံမနန်းမ3ဆောင်တွင်ပြည့်စုံစွာခမ်းနားစွာထားသည်ဘုံပြတ်သက်9ဆင့်9ဆင့်5ဆင့်ရှိအောင်စမ်းကြယ်စွာတိဆောက်ပြီးစီးစိမ်ခံစားစေသည်အသက်16နှစ်ရောက်သောအခါသမီးကညာဆက်တရန်ခမဲတော်တုတ်တောသနမင်းကြီးကတဝင်လွာပို့သည်မခံမညမလေးမစားစကားသမျှကိုကြားရသဖြင့်မင်းရင်ပြင်ဝဲကြီးကျယ်သောအခမ်းအနားကြီးကျင်းပပြီးအပြည်ပြည်ဆိုင်ရာမင်းကြီးမင်းသားလေးတီတော်များကိုဖိတ်ကြားကာထိုခေတ်ထိုအခါကအခက်အခဲဆုံးဖြစ်သောလေးအတတ်ပညာကိုပြခဲ့သည်
အာလုံးထိတ်လန့်ကြောက်ရွံ့ရိုသေလေးစားသွားပြီးသမီးကညာမြောင်များစွာကိုဆက်တာလာသည်နှမတော်ရတော်တရားကိုအခမဟေတီမိဖုရားခေါင်းကြီးအရာထား၍ရွှေနှန်းသိမ်းပွဲခံယူတော်မူသည်တက်တော်29နှစ်ထိထီးနှန်းစည်းစိမ်ခံယူတော်မူပြီးမဟာတက္ကရ68ခုနှစ်ဝါဆိုလပြီတနင်္လာနေ့သားတော်ရာဟုလာမွေးဖွားသောနေ့တကောင်းရန်အချိန်ဝဲဆန္ဒအမတ်နှင့်အတူကန္နကမြင်းတော်ကိုစီး၍တောထွက်တော်မူခဲ့သည်ကပိလဝက်ဒေဝဒဟကောလိယသုံးပြည်တောင်ကိုဖျက်ကျော်ပြီးအနော်မာမြစ်ကိုစီးတော်မြင်းဖြင့်ခုံကျော်ကူးတန်းကာမစ္စည်းမဒေတာနယ်နိမိတ်အတွင်း၌လူဝစ်ကိုပယ်စွန့်၍ယဟန်ပြုတော်မူသည်အနုပီယတရက်ဥယျင်ဝဲ9ရက်တည်င်းသုံးပြီးရာဇကြိုမြို့တော်ကိုကြွတော်မူသည်ရာဇကြိုမြို့တော်သို့စွန့်ကန်ဝင်တော်မူသောအခါရုပ်ရည်သွင်းမြင်ထူးဆန်းလာသဖြင့်တမျိုးလုံးအုံအုံညံမျှကြည့်ရှုကြသည်ဗိမိတာရမင်းထံတွားရောက်လျှောက်ထားရာဘရင်ကိုယ်တိုင်လိုက်လာပြီးပဏဝတောင်ကြီးတွင်စွန်ဖုံးပေးနေသောဖျားအလောင်းတော်ကိုကြည်ညိုလှသဖြင့်နိုင်ငံတဝက်ပေးလူသည်ဖျားလောင်းကငင်းပယ်သောအခါဖျားဖြစ်လျင်ပထမဦးဆုံးကြွရောက်ရန်ဖိတ်ကြားခဲ့သည်ဖျားအလောင်းတော်သည်ဥရုဝေလတောအုပ်သို့ကြွတော်မူပြီး6နှစ်တိုင်ဒုက္ခရစရိယအကျင့်ကိုကျင့်တော်မူသည်ထိုခေတ်ထိုအချိန်ကမစ္စည်းမဒေသတွင်လွန်စွာကျင့်လေရှိသောပြင်းထန်သောအကျင့်ဖြစ်သည်အယိုးအည်အမျှသာကြံရှိတော်ပြီးအသွေးအသားခန်းကြောက်ကလွန်စွာပင်ပန်းတော်မူသည်အပြင်းထန်ဆုံးကျင့်ကြံပြီးတော့လဲထူးခြားမှုမရှိသဖြင့်ထိုကျင့်စဉ်ကိုပယ်ကားမစ္စည်းမပရိပဒါကျင့်စဉ်ကိုပြောင်းလဲကျင့်ကြံခဲ့သည်စွန်အာဟာရမျှတသုံးဆောင်ခဲ့သည်စစ်မှန်သောအင်အားတို့ပြန်လည်ပြည့်ဖြိုးလာသည်လက္ခဏာကြီးငယ်တို့ဖြင့်တင့်တယ်သောရုပ်အသွင်အပြင်ကိုပြန်လည်ပေါ်ပေါက်လာစေခဲ့သည်မဟာတက္ကရ103ခုနှစ်ကစုံလပြည့်နေ့ဝယ်တေနာနိကုံးသူဇာတာတထေသမီဆက်ကပ်သောကနာနိုစွန်းကိုစွန်ဖုံးပေးသုံးဆောင်ပြီးနေရဥစ္စရာမြစ်ဝယ်ရွှေကွက်မျောအဓိဋ္ဌံပြုတော်မူကားညချမ်းအချိန်ခါဝယ်ဘောဓိမကိုင်းသို့ကြွတော်မူသည်ဂါယဒေသရှိမဟာဘောဓိပင်အောက်ဝယ်ဝိပဿနာကမ္မထံရှုပွားတော်မူရာပထမယံ၌ပုပ္ပေနိဝါဒနုတ္တိဉာဏ်မစ္စည်းမယံ၌ဒိဗ္ဗစကုဉာဏ်ပစ္စမယံ၌အတဝက္ခယဉာဏ်တော်များကိုရရှိပြီးကိလေသာဟုသမျှမြူငွေ့မကြံဝါဒနာဓလေ့အထုပ်အငွေ့ပါပယ်တတ်တော်မူနိုင်ပြီးအားလုံးကိုကျွင်းကြံမရှိအဟုတ်အမှန်စွာသိနိုင်သောတပိညုတဉာဏ်တော်မြတ်ကိုရရှိတော်မူသည်ဖျားအဖြစ်သို့ရောက်တော်မူသောအခါတတ္တဟရက်ပေါင်း49ရက်မြတနေရာလျင်9ရက်စီတည်င်းသုံးဖလတမာပတ်ချမ်းသာခံစားတော်မူသည်တမာပတ်ချမ်းသာဤအစွမ်းကြောင့်အာဟာရကိစ္စငြိမ်းအေးတော်မူသည်ရာဇယတနတတ္တဟခေါ်လင်းလွန်းပင်အောက်၌9ရက်စံနေတော်မူပြီး49ရက်ပြည့်မြောက်၍စွန်းအာဟာရမျှတရန်လိုအပ်သောအချိန်တွင်ဥက္ကလာဇနပုံမှာတပုဒ္ဒနှင့်ဗလိကလဲကုံတဲ့ညီနောင်တို့ရောက်ရှိလာပြီးဖျားရှင်ကိုဖူးတွေ့ကာပြားစုံမုတ်ဆက်ကပ်သည်စံတော်ဓာတ်ရှစ်စုကိုချီးမြှင့်တော်မူသဖြင့်ခံယူကြသည်ဥက္ကလာတိုင်းတိကုံပကုန်းတော်တွင်ဇေဒီတော်တည်ထားကုတ်ကွယ်တော်မူသည်ဗုဒ္ဓမြတ်စွာဘုရားသည်ဖျားအဖြစ်သို့ရောက်တော်မူခဲ့ခြင်းမှာအကြောင်းမဲ့မဟုတ်ပေဗုဒ္ဓဘာသာဝင်တို့သည်အကြောင်းကျိုးဆက်ဆက်မှုကိုယုံကြည်ကြသည်အကြောင်းကြောင့်သာအကျိုးဆက်တို့ဖြစ်ပေါ်ရသည်ဟုလက်ခံသည်အကြောင်းမဲ့အယူအဆမျိုးတို့လက်မခံကြပေဗုဒ္ဓဘာသာအယူအဆအရဤလောကကြီးသည်တတ္တလောကဩကာသလောကသင်္ခါရလောကဟု၍သုံးမျိုးရှိသည်တတ္တဝါတို့သည်မိမိတို့တန်တန်တွင်ရှိသောယုံနံတရားနှစ်ပါးဖြင့်ကာယကံဝစီကံမနောကံအမှုတို့ကိုပြုလုပ်ကြသည်ထိုကံတို့၏အစွမ်းတတ္တိကြောင့်ဒုက္ကတိဘဝဒုက္ကတိဘဝဩကာသလောကကြီးတွင်ကျင်လည်ကြရသည်တတ္တဝါအလုံးတို့၏
မိခိုရာအားထားရာအစစ်မှာမိမိတို့ပြုလုပ်သောကံတရားသာဖြစ်သည်ထိုကံတရားကြောင့်တတ္တဝါမျိုးစုံအဆုံအဆံဖြစ်ကြရသည်တို့ဖြစ်၍တန်တရားဟူသည်နှစ်ပရိစေတာပိုင်းခြားရည်အတွက်ကန့်သက်၍မရစေကောင်းပေအတိတ်ပစ္စုပန်အနာဂတ်ကာလသုံးဖြာအမြဲတမ်းရှိနေမိတာဖြစ်သည်ထိုတန်တရားကြီးတဲ့တွင်တတ္တဝါတို့သည်တဘဝမှတဘဝတဘုံမှတဘုံစုံကြည်စံကြည်ကျင်လည်နေရသည်ကိလေသာအကုသိုလ်ဓမ္မတို့ကြောင့်တန်တရားကျင်လည်ရသည်ထိုအကုသိုလ်ဓမ္မတို့ကိုပယ်တတ်နိုင်မှတန်တရားဒုက္ခကလွတ်မြောက်မည်ထို့သို့လွတ်မြောက်စေနိုင်သည့်ကုသလဓမ္မတို့သည်လည်းလောကတွင်ရှိကုန်သည်ကုသိုလ်ဓမ္မတို့ကိုဖြည့်ကျင့်စီပူကြိုးစားနေပြည့်ဝသောအခါတန်တရားမှလွတ်နိုင်သည်လောကုတ္တရာဓမ္မများဟုခေါ်ကြသည်ထိုလောကုတ္တရာဓမ္မများကိုကိုယ်တိုင်ထိုတွင်သိမြင်မှသာတန်တရားလွတ်နိုင်သည်ထိုဓမ္မတို့ကိုသိနိုင်ရေးအတွက်ဒါနသီလနက္ခမ္မပညာဝရိယသစ္စာအဋိဋ္ဌနခန္တီမေတ္တာဥပက္ခပါရမီ10ပါးတို့ကိုအချိန်ပြည့်ဖြည့်ကျင့်ရမည်ပါရမီဖြည့်ကျင့်နိုင်မှုအလျောက်ဗုဒ္ဓပစ္စေကဗုဒ္ဓအက္ခတာဝကမဟာတာဝကပဂတိတာဝကတို့ဖြစ်ကြရသည်တောတပံတဒါကံအနာကံယဟန္တာမဉ္ဇဉ်ဖူဉ္ဇဉ်များကိုရကြရသည်ထို့ကြောင့်လွန်လေပြီးသောအတိတ်တန်တရာကဘာအဆက်ဆက်ကလည်းအရိယာပုဂ္ဂိုလ်မြတ်တို့ထံမြတ်တို့ပေါ်ထွက်ခဲ့သည်ယခုလည်းပေါ်ထွက်နေစေဖြစ်သည်နောင်တန်တရားအဆက်ဆက်လည်းပေါ်ထွက်နေဦးမည်သာဖြစ်သည်တို့ဖြစ်၍တန်တရားမဆုံးကဘာအဆက်ဆက်ရှိနေမည်ဖြစ်သောဤ၍ဤမြကဏ္ဍချ၍မှန်းဆပြောဆိုနေခြင်းသည်မိမိတို့လက်လန်းတမီလေးလာသိရှိရသောပညာရံများဤခံမှန်းချေနယ်နမိတ်မျှသာဖြစ်လေသည်တဘာဝဓမ္မအယလောကသုံးရပ်သည်လည်းမြည်သည့်အခါများကုံဆုံးသွားမည်မဟုတ်ပေကဘာတတန်းသည်လည်းအဆုံးအပိုင်းအခြားမရှိပေကဘာတစ်ခုအိုမင်းဟောင်းနှွမ်းလာသောအခါအချိန်တန်နှင့်ထိုကဘာသည်တဘာဝဘေးရန်ဖြစ်သောရေလေမီးတို့ကြောင့်ပျက်စီးသည်ထိုအခါတတ္တဝါတို့၏ကံအလျောက်ကဘာတစ်တစ်ခုဖြစ်ပေါ်လာမည်ဖြစ်သည်တို့ဖြစ်၍စัจ java အနန္တတတ္တဝါအနန္တဖြစ်လေသည်ထိုတတ္တဝါတို့သည်တိုင်းပြည်အုပ်ချုပ်ရန်မင်းများကိုတင်မြှောက်ကြသည်မင်းအဆက်ဆက်လည်းရှိမြဲပင်ဖြစ်သည်တန်တရားမှလွတ်မြောက်ရေးကိုရှာဖွေသူတို့သည်လည်းရှိစမြဲဖြစ်သည်ထိုသူတို့သည်ပါရမီများဖြည့်ကျင့်ပြီးဗုဒ္ဓဖြစ်အောင်ကြိုးစားကြသည်ဗုဒ္ဓဖြစ်သောအခါသစ္စာတရားဟောပြောသည်ပါရမီရှိသူတို့ကြွတန်းဝင်ကြသည်ဤသို့ဖြင့်တန်တရားအဆက်ဆက်ကဘာအဆက်ဆက်ဗုဒ္ဓစာသောအရိယာပုဂ္ဂိုလ်အဆက်ဆက်တို့စင်ဆက်မပြတ်ပေါ်ထွက်မြဲဖြစ်လေသည်ယခုပွင့်တော်မူသောအရှင်ဂေါတမဗုဒ္ဓသည်လွန်ခဲ့သော၄သိန်းကျင်ကဘာတသိန်းအထက်၌သူမေရာယသိဖြစ်ခဲ့သည်ထိုအချိန်ကပွင့်တော်မူသောဒေပင်ကရာမြတ်စွာဘုရား၏ထံမှနိယတဗျာဒိတ်ကိုခံယူခဲ့သည်နိယတဗျာဒိတ်ခံယူပြီးချိန်မှစ၍တတ္တဝါများကောင်းစားစေရအတွက်အဖက်ဖက်မှအနစ်နာခံကပါရမီ10ပါးကိုဖြည့်ကျင့်ခဲ့သည်ခန္ဓာကိုယ်အစိတ်ပိုင်းစွန့်လွတ်ဖြည့်ကျင့်မှုဥပပါရမီအဖြစ်ဖြည့်ကျင့်ခဲ့သည်အသက်ကိုစွန့်၍ပင်ပရမတ္ထပါရမီအဖြစ်ဖြည့်ကျင့်ခဲ့သည်စည်းစိမ်စွန့်လွတ်မှုဒါနပရိစ္ဆာကသာသမီစွန့်လွတ်မှုပုဒ္ဒပရိစ္ဆာကမယားစွန့်လွတ်မှုဗရိယပရိစ္ဆာကကိုခန္ဓာစွန့်လွတ်မှုအင်္ဂပရိစ္ဆာကအသက်စွန့်လွတ်မှုဇီဝိတပရိစ္ဆာကစွန့်ကြီး၅ပါးတို့ကိုလောကအကျိုးလူသားတို့၏အကျိုးတပိညုတဉာဏ်တော်အကျိုးအတွက်ဖြည့်ကျင့်ခဲ့သည်ဒီပင်ကရာဖျားကိုနိညဖျားမင်္ဂလဖျားသူမနဖျားရေဝိတဖျားတောပိတဖျားအနောမတ္တတိဖျားဗဒုမဖျားနာရထဖျားဗဒုမုတ္တရာဖျားသူမေဓာဖျားသူဇာတဖျားပိယဒတိဖျားအာတတတတိဖျားတိတ္တထဖျားတိတ္တဖျားဖုတ်တဖျားဝိပတိဖျားတိခိဖျားဝေတဘူဖျားကကုတန္တဖျားကောဏဂုံဖျားကတ္တပဖျားတို့ထံမှတွင်ဗျာဒိတ်ကိုဆက်လက်ခံယူကာပါရမီဖြည့်ကျင့်ခဲ့သည်ထို့သောဘဝပေါင်းများစွာပါရမီ10ပါးအားတို့ကိုဖြည့်ကျင့်စုဆောင်းခဲ့သဖြင့်ယခုဘဝဝယ်ဖျားအလောင်းတော်သည်သူမတူသောရုပ်ရည်ယူပကာပိုင်ရှင်ဖြစ်ခဲ့သည်လ
လှုပ်ဆောင်မှုမှန်သမျှတူမရရှင်မနိုင်ပြိုင်ဆန်သူဝေး၍ပြိုင်ဘက်ကင်းသူဖြစ်ခဲ့သည်လှုပ်ဆောင်မှုဟူသမျှကြံစီစိတ်ကူးသည့်တိုင်စုပ်ဆိုင်မရှိအောင်ပွဲဆင့်ခဲ့သည်တာမန်လူတို့အဖို့ကြံတွေးယုံမျှကြက်သိန်းထားလောက်သောယုံပွဲမရှိအတိအပုတအဖြစ်မျိုးဖြစ်ခဲ့ပေသည်ဖျားဖြစ်သောအခါတိပွဲဟူသမျှကျွင်းကြံမရှိအလုံးစုံကိုတည်သောတမညုတဉာဏ်ရှင်ဖြစ်ခဲ့သည်ဤကဲ့သို့သောဖုံးတော်အနန္တဉာဏ်တော်အနန္တတကူတော်အနန္တကိုပိုင်ဆိုင်ခဲ့ရသည်မှာအတိတ်ဘဝများစွာကပြုလုပ်စီးပူးခဲ့သောကံတော်အနန္တကြောင့်ဖြစ်လေသည်မဟာတက္ကရာ103ခုနှစ်ဝါဆိုလပြည့်စနေနေ့နေမဝင်မီလထွက်ပေါ်စညချမ်းခါသမယ၌ဓမ္မစကြာတုတ်ကိုဟောတော်မူခဲ့ပြီးဗုဒ္ဓဘာသာသာသနာကိုစတင်တည်ထောင်တော်မူသည်ဖျားဖြစ်ပြီဟုလည်းရဲဝံ့စွာကြေညာတော်မူသည်တစ္ဆာလေးပါးမြတ်တရားဖြင့်အရိယသစ္စာတရားတော်ကိုပြသတော်မူသည်ထိုနေ့မှာပင်အရှင်ကောဏိညသောတာပန်တည်ပြီးအေဟိဘိက္ခုယဟန်ဘဝရတော်မူသည်ဝါဆိုလပြည့်ကျော်9ရက်နေ့တွင်ကောဏိညဝပ္ပဗဒ္ဓိယမဟာနံအတ္တစီပစ္စဝက္ကိ9ဦးတို့အားအနတ္တလက္ခဏာတုတ်တော်ကိုဟောပြတော်မူကာမစ္စည်းမဒေသတခွင်ဆွဲထင်လက်ခံထားသည့်အတ္တဝါဒကိုရှင်းလင်းခုတ်ထွင်တုတ်တင်ဖယ်ရှားပြီးအနတ္တဒေသနာတော်ကိုရှင်းလင်းဟောပြတော်မူခဲ့သည်ထိုချိန်မှစ၍အနတ္တဝါဒဒေသနာကိုနေရာအနှံ့အပြားကြွရောက်ဟောပြောခဲ့သဖြင့်တန်တရာဝိတုခမှကျွတ်လွတ်ထွက်မြောက်သူအသင်္ချေအနန္တထွက်ပေါ်ခဲ့သည်ယခင်ကလက်ခံထားကြသောဗျမနဝါဒအယူအဆဗျမကိုးကွယ်မှုရစ်ပူဇော်မှုနောက်ဆုတ်ပေးရသည်ဗျမနဘာသာဝင်တို့၏စန့်ကျင်တိုက်ခိုက်မှုမျိုးစုံကိုကြုံတွေ့ရတော်လဲမှန်ကန်သောအရိယာသစ္စာဝါဒလက်ကင်ထား၍သာသနာပြုတော်မူခဲ့သည်ဗျမနဘာသာဝင်တို့၏အဓိကအားထားရသောပုဂ္ဂိုလ်ကြီးတို့သည်ဗုဒ္ဓဘာသာဘက်သို့ကူးပြောင်းဝင်ရောက်လာခဲ့ကြတော်သည်မြတ်စွာဘုရားပြိဋိဘံပြုတော်မူပြီးနောက်လဲဘုရားသားတော်တို့သည်တကြပုဒ္ဒဟူသောအမည်ကိုခံယူကာကဘာအနှံ့လှည့်လည်သာသနာပြုခဲ့ကြသည်အတ္တဝါဒီတို့သည်အဆက်မပြတ်တိုက်ခိုက်ခဲ့ရာမျိုးနွယ်နေရာဒေသကာလပယောဂကိုလိုက်၍အနတ္တဝါဒီတို့နိုင်ကြီးမြင့်ကြီးတလဲစီကြုံတွေ့ခဲ့ရတော်လဲဗုဒ္ဓဓမ္မကအောင်လံလွှင့်ကာချီတက်လျက်ရှိပေသည်အခုလိုနောက်ဆင်ပြီးအတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်း